ကျွန်တော်တို့ရဲ့ပြည်သူ့အသံပြန်ကြားခြင်းအစီအစဉ်ကနေနှုတ်ခွန်းဆက်လိုက်ပါရစေ။ဟုတ်ကဲ့ပါ။ဒါအပတ်စဉ်တောက်ကြနေတိုင်းမှာတင်ဆက်ပေးနေကြဖြစ်တဲ့ဒီအစီအစဉ်လေးကတော့ပြည်သူတွေနှိမ့်ချုံတွေ့နေရတဲ့လူမှုဘဝအခက်အခဲတွေနဲ့ပတ်သက်ပြီးတော့ပေးပို့လာတဲ့ရှင်ဝင်စာတွေကိုမျိုးရိုးညီမညာဆလောင်းနေပြီးတော့ပြန်လည်ဖတ်ကြားပြီးတော့မယ်အစီအစဉ်လေးပဲဖြစ်ပါရစေ။ ကဲဒီမှာလေးဒီဒီဘက်မှာလေးဒါဘလို့ကြောင့်မျိုးရိပေးပို့လာရဲဆိုတာကိုပြည်သက်ကြည့်တရားပြပြပေးလိုက်ပါအောင်နော်ဒီဒီဘက်ပြည်သူ့အသံပြန်ကြားခြင်းအစီအစဉ်ကိုပြပို့လာရရင်ဖွင့်စားရတာတော့တွန်တေးမျိုးနဲ့တွန်တေးကော်မူကွန်ချန်ကုန်းဆက်သွဲတဲ့အနောက်ဘက်ချမ်းလမ်းပြပြပေးစေခြင်းကော်မူမျိုးနဲ့ကဘေးဒဲဆိုင်ကင်းများစနေကြဖြစ်ဆောင်ရွက်ပေးပါတရက်စစ်တာကဘေးဒဲအစီအစဉ် ABOSU အတိုင်းအတိအကျဆောင်ရွက်စေခြင်းမြောက်ကလာပါမင်းရအောင်လန်းရုပ်ရှင်ဥမှတ်တိုင်းအနီးကမကျူးကျော်ရာစိုင်းပုံနောက်ကဆိုင်ကမြကိစ္စရှင်းလင်းပေးစေခြင်းစားရဲအကြောင်းအရာတွေပဲဖြစ်ပါတယ် ဒါဆိုရင်ဒါပထမဆုံးရှင်ဝင်စာကိုအမအရင်ဖတ်ပြပြလိုက်မယ်နော်ဟုတ်ကဲ့ဟုတ်ကဲ့ပါပထမဆုံးပေးပို့လာတဲ့ရှင်ဝင်စာကတော့မြောက်ကလာပါမျိုးနဲ့မင်းအောင်တက်လန်းစာမျိုးစွဲရက်ကမာနေတိုင်းနဲ့ဒုံမထွန်းဆိုသူပေးပို့လာတာပါသူကဗာပြောထားလဲဆိုရင်ကျမကမင်းအောင်တက်လန်းမာနေတာပါရုပ်ရှင်ဥမှတ်တိုင်းမှာအလုတ်သွားရင်ကားလာစီရပါတယ်အဲ့ဒီမှတ်တိုင်းနာမှာအရင်ကဆိုင်ငန်းတွေဖွင့်တာတ
ဒီမြောက်ကလာပါမြို့နယ်ဒီရုပ်ရှင်ုံမှတ်တိုင်မှာသူကအလုတ်သွားတဲ့ခါမှာ ကားလာလာစီးရတယ်ပေါ့နော်အဲ့ဒီမှတ်တိုင်လေးမှာဆိုလို့ရှိရင်အရင်ကဆိုင်ငန်းတွေဖွင့်ထားတာလေးတွေ့ရတယ်ပေါ့နော်နောက်ပိုင်းကျတော့ဒါဌာနပိုင်မြေဆိုပြီးတော့ဆိုင်ငန်းတွေဖြတ်ပြီးတော့ဖီနိုင်းတွေချိန်တယ် ဒါမှမဟုတ်လို့ရှိလဲမပြောရလို့ဒီတိုင်းထားရလားဆိုတာကိုသူကသိကျင်နေတာပေါ့နော်ဒါကြောင့်မို့လို့ဒီတက်ဆိုင်ကတာဝန်ရှိသူတွေအနေနဲ့ကတော့မှတွုံးမေးထားတာလေးတွေကိုဒါဖြေကြားပေးစေလို့တဲ့အကြောင်းကိုဒီရွှေရံကတဆင့်ပေါ့နော်တင်ပြလာတာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါနောက်ထပ်ရေးမွေးစားစအောင်ညီမလေးကဆက်ပြီးဖတ်ကြားပေးတော့မှာဖြစ်ပါတယ်ရှင်မာစီမာရှယ်ဒုတိယရင်ခွင့်စားကတော့တိုတင
ကျွန်တော်တို့ရဲ့ဒီစကားတွေအဝင်ချမ်းများလို့လမ်းကအတော်ပြည့်စင်နေပါတယ်။ပြည်သူများသွားရေးလာရေးအစဉ်ပြေစီရန်လမ်းကိုအမြဲဆုံးပြုပေးပေးစေလိုပါတယ်ဆိုပြီးပြောကြားထားပေးဖြစ်ပါတယ်။ ကွာဒီစကားတော့သူကတိုနေမြို့နယ်ရေကြောကျွေးအောင်မနေထိုင်တဲ့ပြည်သူတို့ဖြစ်တဲ့ပေါ်တော့ဒီတိုတေးရေကြောကားလန်အစိုးရရဲ့ဒီတိုတေးကော်မူကိုချန်ကုန်းဆက်သွယ်ထားတဲ့အနောက်ဘက်ခြမ်းလမ်းဖြစ်တဲ့ဒီဒါပေမဲ့ပေါ့နော်ဒီတိုတေးမြို့နယ်အပိုင်းဖြစ်တဲ့ပေါကုန်းကနေကျုံလန်မှုလမ်းပိုင်းအထိသွားတဲ့လမ်းဟာဆိုလို့ရှိရင်ဒီကုန်းကားတွေငါးကားတွေကြက်ကားတွေဒီကားကုန်တင်ကားစီးတွေအဝင
ဒီနေ့ကျွန်တော်တို့အနေနဲ့ပြောချင်တာကတော့လျှက်စစ်တအားပေးမှုနဲ့ပတ်သက်ပြီးလျှက်စစ်တအားပေးတဲ့အစီအစဉ် AB အုပ်စုတိုင်းလျှက်စစ်မီကိုပေးစေချင်ပါတယ်ဆိုပြီးပေးပို့လာတာပါဒါကတော့ညီမလေးရေမယန်းကုန်းမြို့နယ်မှာနေထိုင်တဲ့မောင်လင်းထက်နိုင်ဆိုသူပေးပို့လာတာပါเนาะသူကဘာပြောထားလဲဆိုရင်တော့သူ့မှာရှိတဲ့အခက်အခဲတွေကတော့ဒါလျှက်စစ်မီမလုံလောက်တဲ့အတွက်ပေါ့เนาะဒီ အခုပေးထားတဲ့အုပ်စုအိမ်နဲ့ဘီနဲ့လာတဲ့အချိန်လာရမယ့်အချိန်ဒီမှာဒါပြက်နေတဲ့ကိစ္စလေးကိုသူကဒါပြောထားတာပါနောက်တစ်ခုရှိတာကဘောနော်ဒါအေးပေချိန်လာမယ်ဘီပေချိန်လာမယ်ဆိုတာကိုတိတိကျကျလည်းမသိဘူးဘောနော်ဒါပေမဲ့ဒါလာလိုက်တယ်ပြက်သွားတယ်ဆိုတော့နောက်ဆုံးသူလှုပ်လို့မရတော့ဘူးဆိုတော့အနေထားတစ်ခုဖြစ်သွားတာပါနော်ဒါကြောင့်မို့လို့ဒါဒီသူ့ရဲ့ဘောနော်သူ့အနေနဲ့ဘောဒီလ
ဒီမှာစီမားရှယ်နောက်ဆုံးရွေးစားကတော့ကွန်မှုမျိုးနယ်နေပြည်သူတို့ကပြပို့ထားတဲ့ဖြစ်ပါတယ်ကွန်မှုမျိုးနယ်တွင်ဗီဒီယိုဆိုင်ကင်းများရေစီကန်လက်စီကန်အသိပညာပေးမှုများဆောင်ရွက်ပေးစေခြင်းကြောင့်အရှင်ကဗီဒီယိုဆိုင်ကင်းများမောင်းနှင်ကွယ်ပြုခဲ့တော်လဲအခုအခါရက်ွက်ကြွေရများမှာဗီဒီယိုဆိုင်ကင်းများအားရက်ွက်ကြွေရအလိုက်အမှတ်စင်များပါရှိတဲ့အတွက်ကောင်းမွန်ပါတော်လဲရှင်ရနေလမ်းအနေကင်း
ပြောင်းလဲတဲ့အခါကျတော့ဒီအရင်ကဆိုလို့ရှိရင်ဒီဘေးရဲဆိုင်ကလေးမောင်းနေကိမပြုတ်ခဲ့ပေမဲ့အခုကရက်ွက်ကြွားတိုင်းလိုလိုမှာပေါ့နော်ဆိုက်ကယ်ဘေးရဲတွေကိုမောင်းနေကိပြုထားတဲ့အခါကျတော့ဒီသူ့အနေနဲ့အဲ့ဒီလိုမောင်းနေကိပြုထားပေးမယ်လေရန်နေလန်းအနေကင်းရှင်းအောင်လို့ပေါ့နော်ဒီရေစီကန်လန်းစီကန်အသေးပညာပေးမှုတွေ စီကံတစားနဲ့မောင်းနေတာဆိုပြီးတော့တဆန်တောင်းဝင်ရှိသူတွေအနေနဲ့ကြီးကျယ်ဆောင်ရွက်ပေးစေချင်တာကိုသူကပြောကြားထားပဲဖြစ်ပါတယ်။ဟုတ်ပါညီမလေးကုတလုံးမှာဆိုလို့ရှိရင်ဒါဒီဘေးရဲဆိုင်ကယ်တို့တော်တော်ရှောင်ရှားပြီးတော့မအားလည်းသွားလာနေရနေသားရှိတာပေါ့နော်။ဒါဒီဟာလေးကိုဒါတေချာစီစစ်ချက်မှတ်ပေးလိုက်မယ်ဆိုလို့ရှင်တော့ဒီလမ်းသွားလမ်းလာပြည်သူလူထုအတွက်ဒါအန်ရဲ့ကင်းသွားမှာပေါ
Gmail.com ဖေဖော်ဝါရီ ဖုန်း နံပါတ်ဖြစ်တဲ့ 39633956356 တို့ကိုဆက်သွယ်ပြီး info နိုင်ပါတယ်ရှင် ဟုတ်ကဲ့ပါ မိဘပြည်သူများအနေနဲ့ ကျမတို့ရဲ့ပြည်သူ့တံပြန်ကြားခြင်းစီစဉ်မှာပါဝင်ပေးကြဖို့ဖိတ်ခေါ်အပ်ပါတယ်ရှင်